ပါလေမေးပြနေတော့လောက်ပါပဲ။ဟိုတော့ဖွင့်လေတော့ပြောရင်တော့အဲ့လိုရင်ဟိုင်းအောက်တွေပါလေမလုတ်ဖြစ်ဘူး။တွေ့လည်းမတွေ့ဖြစ်ဘူးပေါ့နော်။ဒါပေမဲ့အခုလိုပြန်တွေ့ရတဲ့အချိန်မှာလည်းညာလောင်းအေးစီးပဲဆိုတော့ဟိုလည်းပြင်သက်တွေကနေချိပြင်သက်တွေရောရှင်ထဲမှာကြီးနူးမယ်လို့အချိန်မှာနေချိကွာလည်းပြန်တွေ့ရတဲ့အချိန်မှာအေးစီးပဲဆိုတော့အေးစီးပါပဲ။ဒီမှာဆိုင်ရရုပ်ရှင်လောကရဲ့စာ